Okay. Okay. ကျော်ပါတယ်ကျော်တယ်ဆိုတာတောက်လေသူတည်တယ်လေတရားရှိကိုယ်တိုင်းရှိကိုယ်တိုင်းမှာသာယတနာလေးတရားအောင်ရှင်ဖျားသာယနာလေးကိုဟလာဘုံတို့အာနုဘုံနဲ့ပြည့်စုံတဲ့သာယနာလေးကြောက်ဖြစ်ပါတယ်မိဘကိုအလုပ်ကျွေးပြုနေတဲ့သာယနာလေးဖြစ်ပါတယ်ရှင်ဖျားဆောက်ရှောက်တော်မူပါနောက်တစ်ခါကျွန်တော်တို့ဖျားတာနာပြုနိုင်တဲ့ဤကလေးဖြစ်ပါစေအဲ့လိုရေးစီတောင်းပေးရဘာဖြစ်ဦးလေးနဲ့အသက်20 23နှစ်24နှစ်ပေါ့အဲ့ဒီဝင်းကျင်မှာအမှုပညာကိုလှုပ်ရှားခဲ့တယ်ဒါပေမဲ့ဦးလေးတို့ဘဝကလှုပ်ရှားခဲ့တာနှစ်ပေါင်းများစွာပေါ့30ကျော်လာအဲ့ဒီချိန်အဲ့ဒီကနေပြီးတော့လှုပ်ရှားခဲ့တယ်အခုချိန်ကြီးကဦးလေးဘဝမှာပတ်စံဒီလိုရခဲ့တာလည်းမရှိခဲ့ဘူးကားဆိုဝေးပေါ့ဝေးပါအဲ့တော့အခုကျွန်တော်တို့ဒီသားလေးကျူတာမှုကြောင့်เนาะအဲ့ရဖေးနဲ့မေယာဒီချိန်မှာကောင်းကောင်းမွန်မွန်လေးနဲ့နေထိုင်ခဲ့ရတယ်။ကိုကိုကဘာဖြစ်ကျွန်တော်သားနေသူ့ချစ်တဲ့ပိတ်တယ်เนาะနောက်ကကျွန်တော်တို့ရဲ့သားရဲ့ကုသကံနောက်မိဘနှစ်ပါးကလည်းသားသူ့ကိုတင်းတောင်းတက်တယ်ဒီလိုနေနိုင်မှုအတွက်ကိုအဖေနဲ့မေကိုကပတ်စံရှာပေးတဲ့အတွက်အဲ့ဘူးလို့သူကားလေးသူကိုပိုင်ကားလေးနဲ့သူ့အိမ်လေးနဲ့သူတော့ဖြစ်သွားပါပြီအဲ့အတွက်လည်းအားလုံးစိတ်ချမ်းသာပါပဲအဲ့ပါခန္ဓာချက်ကွာမင်းနဲ့အရင်ကတက္ကသိုလ်မှာကားလေးနဲ့သူကိုပိုင်ကားဖောင်းရတဲ့ခန္ဓာချက်တော့တော်တော်လေးကွာမင်းလည်းကားကကွာတယ်လေနော်ကွာတယ်ကားစီးတာချင်းတော့မတူဘူးမောင်းတဲ့ချင်းတော့မတူဘူးပါတော့ဟိုတက္ကသိုလ်မောင်းတဲ့ဘောကနေပြီးတော့ကိုပိုင်ကားလေးမောင်းတဲ့စိတ်ထားပေါ့စိတ်ပေါ့စိတ်မတူဘူးကိုဘက်ကတက္ကစီမောင်းတဲ့စိတ်ကတော့ရိုးရိုးကျွန်တော်ကားချမ်းကြီးကိုမောင်းနေရတယ်အခုကနုနုရွရွလေးမောင်းနေရတယ်ဒီလိုလေးတော့ခံစားရတော့ဒါပေမဲ့တော့ဟိုတက္ကစီမောင်းတဲ့ဘွားဟိုဘယ်ပေါ်မမေ့ပါဘူးနော်မမေ့ပါဘူးဒါပေမဲ့သားလေးရဲ့ပုံကံကြောင့်ဘာဖြစ်မိသားစုဒါပေမဲ့အဓိကကတော့ကျွန်တော်တို့ဒီတရားမမေ့ပါဘူးစီမံခန့်ခွဲမှုပေါ်မှာ तू ကတော်တယ်เนาะ तू ကအရန်တော်တယ် तू ရဲ့စီမံခန့်ခွဲမှုပေါ်မှာကျွန်တော်ကလိုက်ထားပြီးတော့ तू ဘာလုပ်ချင်လဲမိသားစုတိုက်နေပြီးတော့မှလုပ်ပြရအမှတရားတစ်ခုကောင်းတာလေကျွန်တော်ဘာကားစီးချင်လဲကျွန်တော်ဘာလုပ်ချင်လဲဘာညာတစ်ခါမှမရှိဘူးသူ့ဒါတော့မှမနေဘူးဟုတ်လားအမှ तू crazy ဖြစ်တာဖဏဖဏမေရဒီရွှေလက်စုပ်လေးတခွင်းလောက်သားဟာတင်းတော့တည်းလေးဖြစ်အောင်လူမြင်ကောင်းဆိုလုပ်ပြန်သူ့သားရောမလို့ခြင်းဘူးရွှေတွေမလို့ခြင်းဘူး तू ကသူ့အိမ်မက်ကဖဏအဲ့ဖဏကိုတစိမ့်စိမ့်ကြည့်ဟဲ့လိုမျိုးဖဏအစ်စ်တွေပါရရင်ပိုဆိုးတယ်အဲ့လိုပါကင်ဘူးပေါ်ကိုထုတ်ထားပြကိုမြင်ရတဲ့နေရာလောက်ကိုထားပြညာအိမ်တော့အဲ့လိုကြည့်ပြီးအိမ်တော့ဖဏယူအဲ့လိုအိမ်မှလည်းမှာဖဏတွေဝယ်ထားတယ်သူလက်ဆောင်ရတာပေါ့နော်ကျွန်တော်ကကျွန်တော်ကတော့ကောင်းမယ်ဝယ်နိုင်လဲ100 200လောက်ပါဘယ်ဝယ်နိုင်လဲကျွန်တော်တို့ဈေးအကြီးရောတိတ်ဝယ်နိုင်ပါဘူးဒါပေမဲ့သူ့ချစ်တဲ့ပိတ်သက်တူတော့သူ့ဈေးကြီးကြီးဝယ်ပေးတယ်လေအဲ့ဒါလေးတော့ပြောတော့ကျွန်တော်တို့ချစ်တုံးကတော့2000 3000က3000နဲ့ဖဏလေးပါတရုတ်ဖဏကလေးတော့နော်ဒါကသူကတော့ကိုတက်ဂရန်နေတော့ဝယ်ရတယ်နော်ဟုတ်ကဲ့တရားမမေဆိုရင်ချစ်တုံးကဆိုရင်တော်တော်အလူးလဲဖြစ်လဲရတာလေတော်တော်အလူးလဲဖြစ်တယ်လူဖြစ်တဲ့အချိန်မှာအမှတရားဟောတာဖြစ်တည်မှုမရှိလာဘူးဆိုရင်ကျွန်တော်တို့သူ့ဘလို့စေကူကမှန်တော်မပြီးဘူးပေါ့နော်ဘလို့စေကူကဆိုတော့စေဖို့ဆိုတာလိုက်လို့မပြီးပါဘူးအဲတရားဟောကဒီကုသိုလ်ဒီကလေးကကုသိုလ်အများကြီးရမှာပါဘာဆိုတော့အခုဖခင်ကျောင်းကနေလည်းကျွန်တော်တို့ပြနိုင်တယ်အဲသူ့မမေကိုလည်းသူကဒီကျမ်းမာရေးအတွက်ကိုဟုတ်လားငွေကုန်ချေးကြခံပြီးတော့လည်းသူ့အမေကိုသူကုသပေးနိုင်တယ်ပေးနိုင်တယ်နောက်ကဖေနဲ့မေကိုလည်းဒီလိုတင်းတော့တင်းနေတယ်ထားနိုင်အောင်လည်းသူကကြိုးစားခဲ့တယ်ကြိုးစားခဲ့ဆိုဘာဖြစ်သားလေးကိုဒီနေရာလေးချူးချူးတင်ပါတယ်အာလို့ပါဟုတ်အဲ့လိုပြောရင်ငိုချင်လာလားအဲ့ငိုချင်လာပြီဟုတ်โอเคပါโอเคအဲ့တော့ဘောကတော့အတီရေးကိုဒါဦးကဦးကိုရဲ့ပင်ငယ်ပြိတ်ဆွေပေါ့နော်အဲ့ဒီဘွာတို့ဟုတ်ဘွာတို့ဒီနေ့ဒီနေ့လေးဘွာလေးဟုတ်ကဲ့ငငယ်တော့ကျွန်တော်ရှူတင်သွားရင်သားလေးကိုခေါ်သွားလေးမရှိဘူးခေါ်သွားလေးမရှိတော့သားကိုပညာရေးဦးကိုကျွန်တော်တို့အားဆိုင်ခဲ့တာပေါ့
ยาสาวย้ายกวนออกตู่ตองๆตู่ไม่อยากพูดไม่อยากพูดတော့ဒီလင်းလင်းရတယ်ကျွန်တော်တို့ကလင်းလင်းတို့စေငငယ်တို့ကကျွန်တော်တို့ဇက်ကရိုက်ခဲ့တော့လေသူတခစ်တခါဆိုတော့ကျွန်တော်တို့ shooting ထမင်းစားရတာနည်းတယ်ဘာလင်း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 တို့မိသားစုကအရန်ချစ်ဖို့ကောင်းတယ်သွားဆော့အဲ့ဒီမှာဟိုမောင်ကိုဦးလာဒီမှာပဲစားဆိုတော့လင်းလင်းတို့ကျွန်တော်တို့ကလင်းလင်းရလဲမင်းသမီးတယောက်ဖြစ်ပေမဲ့လို့မင်းသမီးအထာမရှိတကယ်မောင်မောင်တွေလိုပဲမိသားစုတွေလိုအဲ့တော့သူများတွေ shooting ထမင်းစားရင်ကိုတွေက shooting ထမင်းမစားဘူးအိဟင်းအိထမင်းနဲ့သူတို့မိသားစုတက်တက်ဝင်နေစားကြတယ်ကိုမိုက်တို့နဲ့ပေါ့နော်အဲ့လိုနေခဲ့ကြတယ်လင်းလင်းကချစ်စံပါအဲ့တော့နောက်ဒီတရားအောင်မေမေနဲ့ကြောက်လဲတကယ်ချင်းလို့သူကနေခဲ့တာနေခဲ့တော့လင်းလင်းကဒီပြင်ဦးနေတက်လာမဲ့အခါမှာကျွန်တော်တို့ဖုန်းဆက်တယ်ဖုန်းဆက်တော့ကျွန်တော်ကလည်းရန်ကုန်လာမှာဆိုတော့လင်းလင်းကဟဲ့ဟဲ့တော့လဲသူကလာမှာပေါ့ဆိုတော့အဲ့ဒါလင်းလင်းကိုကျွန်တော်ကစောင့်လာပါလင်းလင်းကိုဆောင်လိုက်တယ်လင်းလင်းဟိုခုဘာလိုအပ်တယ်လိုအပ်တာလေးရှိကျွန်တော်ပုံပြီးလို့ဆိုရတယ်ဒါပေမဲ့လင်းလင်းကလည်းအဲ့လိုမရှိပါဘူးသူကမတွေ့ရတာကြာပြီလို့ဟုတ်တွေ့ချင်တာပေါ့အဲ့ဒါလင်းလင်းတို့နဲ့ကျွန်တော်တို့တွေ့ကြတယ်နောက်သားလေးကိုလည်းရိုက်ခွင်းပေါ်မှာကျွန်တော်ခေါ်သွားတယ်ခေါ်ဝိုင်းတော့မှအမှတ်မတင်ပေါ့အဲ့ဒါအန်တီတော်ဝဝန်းဝရှိတယ်တွေ့လိုက်တယ်တော်ဝဝန်းရှိတွေ့လိုက်တဲ့ချိန်မှာကျွန်တော်ဘာဖြစ်ဝင်းတာလဲအဲ့တော့တားလေးရလဲတားလေးကိုလဲကျွန်တော်တို့ကဒီပြောပြထားတယ်ဒီတော့ဝါဝင်းရှင်နဲ့တွဲရိုက်ဖို့ဆိုတာမလွယ်ဘူးတင်းဆောင်တိုင်းတော်တော်များများကမဖြစ်နိုင်ဘူးအမတန်ဆုံမတိုင်းဖြစ်ပါဆိုတော့ဒါပေမဲ့တော့ဝါဝင်းရှင်ရလဲဘာဖြစ်တားလေးနဲ့တွေ့တော့တားလေးကိုလဲချစ်တယ်နောက်တားလေးရဲ့လိုက်ဆေးမှလဲသူတက္ကအားပေးစကားတွေသူပြောထားပြီးရှိတယ်နောက်ပြောအားပေးထားတယ်အဲ့လိုအားပေးထားတာရှိတော့တွေ့တော့ဝါဝင်းရှင်လဲကျေးဇူးတင်တယ်အမတော်ဝါဝရှင်နဲ့ကြုံလုံးစုံလုံးအတားအမှတ်တရလေးအမှတ်တရလေးတွေ့ရိုက်ဖို့ပါဆိုအန်ဒီဝါကလည်းလက်လိုက်လေးလေးပဲတားလေးကိုနော်ဆိုအဲ့သူ့ပြောပြတာတားလို့သူထိတ်တန်မင်းသမီးကြီးတွေနဲ့ဒီလိုစုံဖို့ဆိုတာမလွယ်ဘူးပြပေရုခစ်တော်မှဒီအန်ဒီတော်ဝါဝရှင်ရှေ့ဖြတ်တော်မလျှောက်ရဲဘူးဆိုအဲ့တားလေးကိုသေချာကူးဒီဇိုင်းနဲ့ဒီရိုက်ပေးတဲ့အတွက်နော်ဘာဖြစ်ဒီဥဆောင်တွေအများကြီးရှိတယ် model တွေအများကြီးရှိတယ်တော်ဝါဝန်းရှင်တွေတို့တွေ့ရဖို့ဆိုတာကြုံတော့ကြုံခိုက်ဟုတ်တယ်လားအခုဒါကုသကံကောင်းပါတယ်ဆိုပြီးပြောခဲ့တယ်ဒါကျွန်တော်တို့ကအန်တီဝါလို့ခေါ်တာဟုတ်အန်တီဝါခေါ်တော့အပွားရယ်ဆိုတော့အပွားလို့တော့သူကခေါ်ခြင်းတယ်ဒါပေမဲ့အပွားဒါပေမဲ့အားလုံးထဲမှာအပွားဆိုတယောက်တယ်ဖြစ်တာသူတယောက်တယ်ဖြစ်တော့အဲ့တော့သူအဲ့တော့သူကပါဟိုနေအန်တီဝါလို့လိုက်ပြီးရောင်းလိုက်ပြီးလိုက်ခေါ်တော့တချို့ကြအမြင်ဆောင်လဲဆောင်မပေါ်လေကို့အပွားရောဘာလို့အန်တီခေါ်ဆိုတာကျွန်တော်တို့မှရုပ်ရှင်မှာတော့ကို့အတုံးတုံးလေးတွေရှိတော့နော်ကာတော့တရားတော့ရှိပါတယ်ဒါလေးကနော်ဟုတ်ကဲ့ဘယ်လိုကိုယ်တိုင်ရောဘယ်လိုခံစားရလဲတကယ်ထိတ်တန်းလေမိမိကြီးတွေနဲ့မှာဆုံးရတာဘယ်လိုတော့ရှိနေရောဘယ်မှာရောက်သွားပြီလဲနော်မဟဲ့အများကြီးခံစားရတာပေါ့ဘယ်လိုပြောမလဲခုနကပြောလို့အကယ်ဒမီအများရှင်တယ်နော်အကယ်ဒမီအများရှင်ပြောဖေဖေပြောသလိုပဲကိုကတချိန်ကျတိုးဆောင်ဖြစ်လာရင်တော့မှဒီအန်ဒီဝါဝါဝင်းရှေတို့နဲ့ဆိုစုံတော့အရန်ကိုခတ်ခဲ့တယ်အခုစုံနေတဲ့သူတွေတော့မှကံကောင်းလို့ပေါ့နော်ကံကောင်းလို့အန်ဒီဝါဝင်းရှေတို့လို့ဟိုတကယ်လုံးဝစူပါအကြီးကြီးနဲ့ရိုက်ခွင့်ရပါဘောနော်ကိုလည်းအဲ့လိုမျိုးကံကောင်းချင်တာပေါ့ဒါမဲ့ကိုကရိုက်ခွင့်မြတ်သေးပေမဲ့အန်ဒီနဲ့စုံတယ်အရန်လည်းပျော်တယ်ကံကောင်းတယ်လို့လည်းခံစားရတာပေါ့နော်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့အဲ့ဒါပါတမိမီးတဲ့အရန်ကောင်ဒီမေကွန်လေးတော်တော်တားလေးရောဦးလေးကမင်းသားတယောက်ဆိုတော့ကို့သားတော်ကိုကရိုက်ခွင်းပေါ်မှာအရှင်ကော့ပါကော့ပြီးတော့ကိုကခေါ်သွားမှာပေါ့နော်ဆိုတော့ဖေမင်းသားဆိုတားလေးမင်းသားဖြစ်ရမှာပေါ့ဟိုကဖေအန်လူချမ်းဆိုတော့ဖေကိုနိုင်ကစောင်းနေတာအဆင်မပြေတာတားကိုမင်းသားတင်ဖို့ဆိုတာမဖြစ်နိုင်ဘူးလေနော်မဖြစ်နိုင်ဘူးဆိုတော့တားကိုဖေလို့မဖြစ်အောင်ဘယ်တော့မှရိုက်ခွင်းလည်းမခေါ်အောင်တားကိုဒီအမှုပညာလမ်းကိုလည်းမလျှောက်ခိုင်းစေချင်ဘူးပေါ့ပညာရေးနဲ့ပဲตั้วซิจินน่ะบ่ปัญญาเองเนี่ยเว้ยตั้วซิจินแต่แม้ตู้อ่ะตู้บลูคอมแล้วสอตู้ตั้วไม่จู้ซ่าได้อ่ะอะมันตู้อ่ะก็จู้ซ่าสัวตู้ไลน์บนมาติ๊กต๊อกนี่ส่อนี่แฟนเลดิบ่เนาะไอ้มาอูนี่อ่ะลัคกี้7เนี่ยตู้บาเลยโอ้บาเลยฮีโร่ฮีโร่สวยสกาย้ายတော့ตู้อ่ะไอ้มาตู้อเมเนี่ยกานี่เนี่ยลาပြီးတော့มาดัมเบ้งုတ်ตုတ်เลถ่ายนี่ล่ะအဲ့တော့ကျွန်တော်စာနယ်ဇင်းတယောက်အဘူးလဲလွမ်းဆက်လားလွမ်းဆက်လို့လွမ်းဆက်လားနော်အဲ့လွမ်းဆက်ကနေပြီးတော့ခွင့်လာတောင်းတယ်
တော့ interview နဲ့ interview ခြင်းလို့ဆိုတော့ဦးလေးကဒါရိုက်ပြီးရင် view ပေးမှာပေါ့ဆိုတော့မဟုတ်ဘူးတဲ့ဦးလေးကို view မှာမဟုတ်ဘူးလို့ဆိုတော့ကိုကငါမ view ဘူးလို့ပြောတာဆိုတော့ဦးလေးပါကို view ခြင်းဆိုတော့ကိုတာဘာမှလည်းမဟုတ်ဘူး view ခြင်းလို့ဆိုတော့ဒါလည်းထူးခြားတာတစ်ခုပေါ့ဒီကူရဘာမှမဟုတ်တော့ဘူး view ခြင်းလို့ဆိုလို့တော့ view ပေါ့ကျွန်တော်အဲ့လိုလှုပ်ပေးတယ်ကွာ view ရဲ့အခါမှာညတွင်ချင်းပဲတော့ခါတဲ့တက်လာတာလေဟုတ်လားညတွင်ချင်းကိုတရားအောင်တစ်ခါနေမှလေးအသေးဆွဲတရားအောင်ပါရဆိုတော့နည်းနည်းကုန်ယူရတာကုန်ယူနည်းနည်းအဲ့လိုလေးတက်လာတယ်ညတွင်ချင်းအတူတူလေးတက်လာတော့ပါဟောငါသားလေးကတယ်ဟုတ်ပါလားဆိုတော့အဲ့မှာဝင်းတာအရန်ကိုဝင်းတာဝင်းအရန်ကိုဝင်းပိတ်ကချစ်ပြီးဆိုတော့အရန်ကိုဝင်းတာဒါပေမဲ့ဒီလမ်းပေါ်မှာဘလို့ရှောက်မှာဆိုတော့မသိသေးဘူးဒါပေမဲ့လို့ตัวดูรอที่แกมีชื่อโจฮล่ะที่ชื่อโจมาบาพี่เตื้อส่องตาตะมี้ดิสรเอาไอ้ปอมมามาตีห้าอองโหเจอเราก็โหพอแม้ตัวอเมียนี่ยอชื่อโจมาต่ายเงิน3ล้านรอบเสียเปียวท่าล่ะตะแกชื่อโจแล้วอยู่ยอแท้มาตัวอ่ะไม่ปาล่ะเซนแล้วไม่ปาล่ะไม่ปาล่ะไอ้มาดูสิซื้อมาเกยถ่าพี่รอมาสลั่นไอ้อ่ะซ่าအမဆန်အပေါ်လာပေါ့နော်ဘူဘူသားဘာလို့မပါတာတို့ဘာလို့ပိတ်သက်ကဝိုင်းဝဲပြီးတော့ပြောကြတော့မှတရားအောင်စီချေချိုးကနေပြီးတော့ဖြစ်ပေါ်လာတဲ့အတွက်ဘာဖြစ်ပိတ်သက်ကစင်ဝင်တင်ပေးတဲ့အတွက်ကျူးတင်ပါပဲအဲ့ညာသားအဲ့ဒါကြောင့်မို့သူ့ကိုဟိုဘလို့ဖော်မယ်ဒီလမ်းပေါ်မှာမိဘတယောက်အနေနဲ့ကတော့အလူပညာသမားဆိုတော့အလူပညာကိုပဲသားကိုအမွေဆက်ခံပြတချို့တွေအများကြီးတော့မင်းသားမင်းသမီးတွေသားသမီးတွေအမွေဆက်ခံစေခြင်းနဲ့ဆန္ဒတွေအများကြီးရှိတယ်။ live ပေါ်မှာလည်းတွေ့ရပါတယ်။ဒါပေမဲ့သားသမီးတွေကအဲ့ပုံမှာဝါဒနာမပါတာတွေလည်းရှိတယ်။နော်ဝါဒနာမပါတာရှိတယ်။အဲကိုသားလေးကြတော့မင်းလုံးဝမယ်။ဘာညာမပြောမနဲ့ဒီ live ပေါ်မှာရောက်လာတော့တိုင်းတဲ့အလွန်ဝင်တာပါပဲ။ကျွန်တော်လည်းကန့်ထူးတာပေါ့။ဟုတ်ကဲ့ပါ။အားလုံးပြည့်ပြောင်းသွားတော့ခုနပြောလို့စိတ်ကြီးတွေကိုပြင်ဆင်နေတဲ့အဲ့ဒီဟိုဝါဒနာမိဘအနေနဲ့ဒါကိုအမှုပညာလေးလည်းမြင်စေခြင်းနဲ့ဒါမှမဟုတ်စိတ်ကြီးတွေကလည်းသားလေးအတွက်မြင်ဖို့အဲ့တော့ခံစားရတယ်ဟိုကျွန်တော် on ဒီစင်းဝတ်မှာပေါ့တခါလေကျွန်တော်အဲ့ဒီအခန်းလေးရိုက်ပြီဆိုရင်ဒီတရားအောင်မပေးဆိုရင်ကျွန်တော်ချိန်မှာမပေးထိုင်ခိုင်းဘူးဆိုတော့ဝိုးဝေးမှာပေါ့ဝေးမှာတော့ရင်တော့ဆိုဥဟန်ချီလို့ဆိုတော့တမိလာတမိလာမှာတော့မောင်ကိုဦးသွားသူလွတ်လပ်ရိုက်ပါစေဦးကျော်ရင်းနဲ့ကျွန်တော်အဲ့လိုအခန်းလေးဒါရိုက်တဲ့အခါမှာပေါ့နော်အဲ့လိုရင်ဒါပေမဲ့တရားအောင်ကျတော့အဲ့ရှေ့မှာအဲ့လိုရိုက်တာရောသူ့ရောမစုံဘူးဒါပေမဲ့လို့ဖေးဆက်ကတီဗီမှာတခါလေးလာလို့ရှိရင်အဲ့ဒီခန်းလေးပါလာရင် तू ကဘေးကမတက်ရက်ကြည့်တာပေါ့နော်ပါလာတာတော့အဲ့ဒီခန်းရောက်လာရင်ဖေးကလည်းဗျာဘာလို့သူတို့လှုပ်တာလဲဘာလှုပ်တာတော့အဲဆူတာပါဖေးကဘာလို့သူတို့လှုပ်တာတော့ဟုတ်လားအဲ့လိုပြောတော့ तू ရှက်တယ် तू ရှက်တယ် तू ထထဝါတယ်ထဝါတော့ဟုတ်ငါသားသားဖေဖေဒီလိုလို့လို့ငါသားတို့အဖေတို့ဒီလိုထမင်းစားရတယ်မင်းပညာရေးမှလည်းအဲ့ဒါဒီငွေလေးနဲ့ပညာလေးကိုဆက်တင်နေရတယ်အဲ့ဒါကြောင့်မို့ဖေဖေကဒီ line မှာဒီလိုနေရာမှာနာမည်ရထားတဲ့အတွက်ဖေဖေကဒီလိုယက်တီရတယ်ပေါ့နော်အဲ့တချိန်ကျရင်သားဒါလေးကိုတော့တွေ့ရမှာဒါပေမဲ့ကိုသားသမီးကရွယ်ရောက်လာတဲ့အခါကျတော့အဲ့ဒါဒါမျိုးလေးကိုမဖြစ်စေချင်ကျွန်တော်လုံးမဖြစ်စေချင်အဲ့ဆိုကျွန်တော်ကသာလေဒီလိုနေရာမှာယက်တီခဲ့တာနှစ်ပေါင်းများစွာယက်တီခဲ့တယ်နှစ်ပေါင်းများစွာလည်းပိတ်တက်ရဲ့အဆဲကိုလည်းခံခဲ့ရတယ်အမိုးကိုလည်းခံခဲ့ရတယ်ဒါပေမဲ့ဒီဘက်နှစ်မှာပိတ်တက်တရားအမြင်ကြီးကျေလာကြပြီဆိုတော့ပိတ်တက်တရားတစ်ခန်းကိုကိုဦးဒီဟလာဟိုဘယ်လိုမှတူးဆောင်ရတာသူတို့လောက်တာဆိုတော့အမြင်လေးတွေသူတို့တွေ့လာကြပြီเนาะနောက်သားနဲ့သားကိုလည်းချစ်ပြီးတော့ဖေးပါချစ်ပြီအဲအခုတော့ပိတ်တက်အချစ်ကိုတော့ရရှိတော့ပါပြီမောင်လေးอ่ะမောင်လေးอ่ะစိတ်တန်ရတော့မရခဲ့ဘူးပေါ့နော်ဒါဖေဖေကရိုက်လို့ရှိရင်တော့ဒါစုခဲ့ဒါပေမဲ့အဲ့တော့ကိုကစိတ်တန်အများကြီးပဲလေကိုအဖေအကြောင်းသိရပေါ့နော်ဖေကကျတော့ဒီစကားထဲမှာအဲ့လိုရိုက်ခဲ့တယ်ဒါပေမဲ့အပြင်မှာကျတော့ဖေကတရားသမားကောင်းတယ်ဆိုတော့လည်းသိရဒါပေမဲ့ဟုတ်တယ်လေခဏပြောဒါပေမဲ့အဲ့လိုကြောင်းမှာတော့ဆိုလို့တငယ်ချင်းတွေပေါ့အဲ့လိုတချို့တငယ်ချင်းမတည့်လူတွေဆိုပေါ်လို့ရှိရင်အဲ့လိုမျိုးဟာဟိုလူကြီးရဲ့သားဟိုလူဆိုကြီးရဲ့သားရှင်းရှင်းပြောလို့ရှိရင်အဲ့လိုပေါ့ဟိုမတိုင်းကသားကတော့အဲ့လိုရေခေါ်ရတော့ဆိုနည်းနည်းတော့အဲ့တော့ကတော့သူတို့အစိတ်တူတာပေါ့နော်ဒါပေမဲ့အခုတော့ဘာမှဖြစ်တော့ဟုတ်ချစ်တဲ့ပိသက်တွေကဟိုမတရားခါတယ်ပိသက်ကတော့
တရားကိုချစ်သူလို့ကျွန်တော်လည်းချစ်ပြီးပါတယ်ဟုတ်ဝိတာပါတယ်ဒါဆိုပိတ်တက်ကပိတ်တက်မရှိရင်အဆင်မပြေဘူးလေပိတ်တက်ချစ်လို့လည်းကျွန်တော်တာဖန်တယောက်ကဒီနေ့အချိန်ကြီးလာရှင်သာရက်ကြည့်နေရတော့အဲ့တရားကိုလေအဲ့ပြောမဆိုမလာရှိနေခွင့်လုပ်ပေးပါနောက်တစ်ခါတရားကိုလိုက်စေးတွေမှာခုနကသားသမီးတွေချစ်ပြီးတော့ဝယ်ပေးကြတယ်လေအဲ့ပုံမှာကျွန်တော်တို့ပြောချင်တာကကျွန်တော်တို့ဒီအလုပ်တစ်ခုကိုတေးချနားလေသဘောပေါက်ပြီးမှတေးချစစ်စစ်ပြီးမှကျွန်တော်တို့အလုပ်လုပ်ချင်းဖြစ်ပါတယ်နော်ကျွန်တော်တို့ဆိုဗျာမရာဒီလိုဟိုကအလုပ်လက်ခံခြင်းမဟုတ်ပါဘူးအဲ့ဒီပုံမှာလည်းချစ်တဲ့ပိတ်သက်တရားလည်းယုံကြည်မှုအပြည့်ဝနဲ့ဝယ်ယူကြတာဝယ်ယူကြခြင်းဖြစ်တယ်အဲ့ဒီမှာတချို့တွေကဒီတိုင်းပေါ်မှာတိုက်ခိုက်တာတွေရှိတယ်တော်တော်များများပေါ့ကျွန်တော်တို့မှမဟုတ်တခြားဆယ်လီတွေတိုက်ခိုက်တဲ့လူတွေအများကြီးရှိတယ်တချို့ကလည်းအဲ့လိုတိုက်ခိုက်ရင်းနဲ့လှုပ်ရှားနေတဲ့လူတွေအများကြီးရှိတယ်အဲ့ဒီပေါ်မှာကျွန်တော်တို့ပေါ်မှာဒီလူတွေတိုက်ခိုက်ပြီးတော့မှကျွန်တော်တို့ပေါ်မှာတချို့ဒီဟာအားပေးတဲ့လူတွေတချို့တွေတန်တရားတွေလည်းဟုတ်ကောဟုတ်ရလားဆိုတော့ဖြစ်တယ်အဲ့တန်တရားကလုံးဝမဖြစ်ပါနဲ့နော်ကျွန်တော်တို့ဒီလိုက်စေးဒီရောင်းတိုင်းရောင်းတိုင်းဒီကျွန်တော်တို့ကအများအားဟဲ့လားအမတ်ခံချက်နဲ့ဟဲ့လားဂျုံကြီးချက်နဲ့တေးချပိတ်တတ်ဒီဘက်ကနေရက်တည်ပြီးတော့မှကျွန်တော်တို့ရောင်းချခြင်းဖြစ်ပါတယ်နော်အဲ့တော့ကိုကျွန်တော်တို့တာဝန်ရောက်ကိုယုံကြည်ပေးပါစိတ်ချပေးပါဒီစုံတစ်ခုဖြစ်လာရင်ပိတ်တတ်ရှိမှကျွန်တော်မမမမရက်ပြီးတော့ဖြည့်ရှင်းပေးပါပါနော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အားလုံးဟုတ်ပါ